ဘိုးရုပ်ထွန်းမြတ်နိုင်မင်္ဂလာပါဒီတစ်ခါမှကျွန်တော်မေးချင်တာကတော့ဒီတော်လိုင်းရဲ့ရေချိန်အနေထားမြန်မာစစ်တပ်ကမြန်မာစစ်ကောင်စီသုံးမဟုတ် /စကမရဲ့ဒီအနေထားပေါ့နော်နောက်ပြီးတော့တရုတ်ရဲ့ position ဟလာဆိုတော့ကျွန်တော်တို့2023-24မှာလက်နက်ကိုင်တော်လိုင်းဘက်ကဥမော်လာတဲ့အားသာလာတဲ့ဟာတွေကျွန်တော်တို့တွေ့ခဲ့ရတယ်။မြို့သိမ်းတိုက်ပွဲတွေကျွန်တော်တို့တွေ့ခဲ့ရတယ်။လာရှိုးကျသွားတာကျွန်တော်တို့တွေ့ခဲ့ရတယ်။1027 phase 1 1027 phase 2အဲ့ဒီတွေ့ခဲ့ရတယ်။2024မှာတော့တရုတ်ကခြေလမ်းကိုကျွန်တော်တို့တိတိကျကျထင်ရှားတွေ့လာခဲ့ရတယ်။အဲ့မှာတော့ကျွန်တော်တို့ကိုယ်တိုင်ပြောခဲ့ပါတယ် no more ambiguity တရုတ်ဘက်ကနေပြီးတော့ဟိုဘက်ဒီဘက်ဟိုလိုဒီလိုသူ့မှာposition မထားတော့သူ position ကပို့ပြီးတော့ပြတ်သားလာတယ်စစ်ကောင်စီဘက်ကအဲ့ဒီချိန်ကဦးဇင်းတော်စကားမဘက်ကသူရက်တီပြတယ်တရုတ်နိုင်ငံသားဝန်ကြီးရဲ့ဩဂုတ်လခီးစဉ်ပြီးပေါ့2024မှာဒီနေ့မှာဆိုရင်ကျွန်တော်တို့မြင်ရတာကတော့စစ်ကောင်ဆောင်ကိုပီကင်းကိုဖိတ်ကြားခဲ့တယ်တရုတ်သမ္မတကိုယ်တိုင်တွေ့ဆုံခဲ့တယ်ပေါ့နော်ဆိုတော့2025မှာတော့စစ်တပ်ကပြန်ပြီးတော့ထိုးစစ်ပြန်ဆင်နိုင်တယ်လေကြောင်းအင်အားပို့ပြီးတော့အာလုံးအင်အားတွေပို့ပြီးတုံးလာတယ်အရက်ဖက်ပြစ်မှတ်တွေကိုပို့ပြီးတော့အာယုံစိုက်ပြီးတော့အတင်းကိုတိုက်ခိုက်လာတာကျွန်တော်တို့တွေ့ရတယ်ရခိုင်ပြည်မှာဆိုရင်လည်းဒီကမ်းခြေမှာရှိတဲ့ရခိုင်ရွာတွေကိုရေတပ်ကနေပြီးတော့အမြောက်နဲ့ရဲဆက်ဆက်ပစ်ခတ်တာတွေချိန်မုန်းတာတွေ civilian target တွေကိုထားပြီးတော့တိုက်ခိုက်တာတွေကျွန်တော်တို့တွေ့ခဲ့ရတာတွေ့ခဲ့ရတယ်ပေါ့နော်ဆိုတော့ဒါတွေကိုကြည့်မယ်ဆိုရင်မြန်မာစစ်တပ်ကမြန်မာစစ်ကောင်စီကနာမည်ဟောင်းသုံးတော့ကျွန်တော်ပို့ပြီးတော့တွေ့ရှာတွေ့လို့ပါပို့ပြီးတော့အားသာလာတယ်ပြန်ပြီးတော့ဥမော်လာတယ်ဒါအပြင်သူလုတ်ခဲ့တဲ့လွန်ခဲ့တဲ့တစ်နှစ်ကလုတ်ခဲ့တဲ့တစ်နှစ်ကျော်လုတ်ခဲ့တဲ့ဒီစစ်သားစုဆောင်ရလဲအရင်ကမအောင်မြင်ဘူးလို့သုံးသက်ခဲ့ကြပေမဲ့အခုတော့အသင့်တင်အောင်မြင်မှုရှိတယ်ဆိုတာမျိုးတွေသုံးသက်ချက်တွေပြန်ထွက်လာတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဗိုလ်ချုပ်ထွန်းမြတ်နိုင်ကိုယ်တိုင်ကလည်းဟလာစစ်သူကြီးတယောက်အနေနဲ့ရခိုင်စစ်သူကြီးတယောက်အနေနဲ့ဟာလာစိတ်မြေပြင်မှာတိုက်ရတဲ့သူတယောက်အနေနဲ့ဒါတွေကိုအသိဆုံးပဲဒီအခြေအနေတွေဒါတွေအကုန်လုံးကလည်းဒါတွေအခုဖြစ်နေတဲ့ရခိုင်ပြည်ရဲ့စစ်မြေပြင်ကလည်းဟာလာအရှိမြောက်မှာရှမ်းအရှိမြောက်မှာဖြစ်တဲ့ရှမ်းအရှိမြောက်ကစစ်မြေပြင်ရဲ့အနေအထားကရင်နီရစစ်မြေပြင်ရဲ့အနေအထားကရင်မှာဖြစ်တဲ့အနေအထားပေါ့နော်ရခိုင်မှာရှိတဲ့ရခိုင်စစ်မြေပြင်ရဲ့အနေအထားဒါတွေအားလုံးရဲ့အနေအထားတွေကို short ထက်တွက်အားလုံးထက်တွက်လာဖြစ်တယ်လို့ဒီ geopolitical balancing လုပ်တဲ့အခါမှာလေဒီ neighboring country တွေ Asian နိုင်ငံတွေရဲ့အနေအထားထူးသဖြင့်တော့ဒီတရုတ်နဲ့အိန္ဒိယရဲ့အနေအထားထိုင်းနိုင်ငံရဲ့အနေအထားတွေဘင်္ဂလားဒေ့ရှ်ရဲ့အနေအထားတွေပေါ့နော်ဆိုတော့ဒါနဲ့ကျွန်တော်စရခြင်းတယ်မိခွန်လို့ပြောရမှာတဲ့ဆွေးနွေးချက်လိုမျိုးပို့ပြီးမှဖြစ်မယ်ထင်တယ်။ဘာကြောင့်လဲဆိုတော့ဒီမြန်မာနိုင်ငံရဲ့ဒီအိမ်နီးချင်းနိုင်ငံများဆိုင်ရာကိစ္စတွေ geopolitics ကိစ္စတွေရောပြီးမှဒီစကားမတွေရဲ့နလန်ထလာတဲ့ကိစ္စတွေရောဆက်ပြီးမှပြောရမှာဆိုတော့ကျွန်တော်လည်းတက်နိုင်တဲ့တိုးအောင်တုံ့တက်ရမယ်ဆိုရင်ဒီတရုတ်နိုင်ငံကတော့တကက်တချိန်ထိုးတိုးတက်နေတဲ့ကမ္ဘာအင်အားကြီးနိုင်ငံဖြစ်တယ်ဆိုတော့သူ့မှာဘယ်သူမဆိုပေါ့စဉ်းစားတယ်ဆိုရင်ကိုကစက်ကြောလာရဲ့အလေကောင်ပါပဲကမ္ဘာအကြောင်းပြောမယ်ဆိုရင်ကိုယ့်ကိုဗဟိုပြုပြီးစဉ်းစားမှာပဲဆိုတော့တရုတ်အနေနဲ့မြန်မာနိုင်ငံကိစ္စကိုဘယ်လိုမူဝါဒတွေချမလဲဆိုတော့သူ့ရဲ့အကျိုးစီးပွားကိုဗဟိုပြုပြီးမှချမှာပဲ၎င်းနည်းတူအိန္ဒိယလည်းဒီလိုပဲအမေရိကလည်းဒီလိုပါပဲကျွန်တော်တို့မြန်မာနိုင်ငံသားတွေအနေနဲ့အရေးကြီးတာကမြန်မာနိုင်ငံရဲ့ပြဿနာကိုဖြေရှင်းဖို့အတွက်မြန်မာနိုင်ငံသားတွေရဲ့အကျိုးစီးပွားကိုဗဟိုပြုပြီးမှကိုယ့်ဘာကိုလှုပ်တင်တာကိုလှုပ်ဖို့ဟာလည်းအရေးကြီးဆုံးပါပဲကျွန်တော်တို့လူတွေကကိုလှုပ်တင်တဲ့ဟာကိုအောင်မြင်အောင်မလုပ်နိုင်ဘဲနဲ့သူများကိုအပြစ်မြင်တာထက်သူများနေရာမှာကိုဝင်ပြီးမှဆိုဘာဖြစ်နိုင်လာနိုင်မလဲငါတို့ကဘာလုပ်တင်တယ်လဲအခုမှသဘောကဗျာကျွန်တော်တို့တော်လန်ရေးတွေကိုစီလုံးမှုမရှိဘူး NUG ကိုလည်းရေရှည်မှာအပြစ်တင်လာကြတာကျွန်တော်ကြားမိတယ်ကျွန်တော်တို့က NUG နဲ့အဖွဲ့ဝင်လည်းမဟုတ်ဘူးတိုးတော်လည်းပဲတချို့ကိစ္စတွေမှာသူ့ကိုကြီးပဲအပြစ်တင်တာထက်သူ့ကိုကြီးပဲအပြစ်တင်တာထက်ပေါ့ကိုယ့်ရဲ့အရှိတရားကိုမြင်အောင်ကြည့်ရမယ်ဆိုတဲ့ဟာကိုထောက်ပြချင်တယ်NUG ဟာတိုင်းရင်းသားတွေကိုပါဝင်အောင်မစီလုံးနိုင်ဘူးဆိုတော့ပြောကြားချက်ကတော့အကုန်လုံးတော့မမှန်ဘူးဗျ
သူစီးလုံးဖို့ကြိုးစားတယ်သူရဲ့စီးလုံးမှုမအောင်မြင်တာကကံရဲ့အကျိုးလည်းပါတယ်ဗျကံဆိုတာကအတိတ်ကပြုခဲ့တဲ့ကံကျွန်တော်တို့မြန်မာနိုင်ငံရေးသမိုင်းတစ်လျှောက်မှာပေါ့နော်ဗမာအချင်းချင်းမတည့်ဘူးဆိုရင်တိုင်းရင်းသားကိုအသေးအတန်လိုက်ပြီးမှစီယုံကြပြီတိုင်းရင်းသားတွေကလည်းဟုတ်တယ်ဒါဘုံရန်သူစစ်တပ်ကိုချရမယ်ဆိုပြီးပါတော့တယ်ပါတော့ပြီးမှခဏနေလမ်းဆုံးတော့ထမင်းဝိုင်းမှာဘိုးကမပါဘူးအဲ့ဒီဖြစ်စဉ်တွေအများကြီးဖြစ်ခဲ့တယ်အလုတ်သမားလာခေါ်တယ်လို့မျိုးခေါ်ပြီးမှထမင်းစားမဲ့နေရာမှာမပါဘူးပေါ့ကျွန်တော်ရဲ့မိတ်ဆွေရှိတယောက်ရဲ့စကားကိုကားပြီးပြောရင်အဲ့လိုမျိုးဆိုတော့အခုအချိန်မှာကြတော့သူ့နောက်ကိုအရင်မလိုက်ရဲဘူးသူ့ကိုမကူညီချင်လို့မဟုတ်ဘူးသူ့နောက်ကိုလိုက်တော့ရင်ငါပဲဟိုပါပေါ့ဘိုက်ကြီးပြီးကြံခဲ့မှာပေါ့ဗျာအဲ့လိုမျိုးတန်တရားတွေဒွိဟာတွေအများကြီးရှိတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံရဲ့ကံတရားကိုယ်တိုင်ကရှေ့ကနေလုတ်ခဲ့တဲ့နိုင်ငံရေးသမားတွေရဲ့ဆုံးဖြတ်ချက်အမှားတွေစေတနာမမှန်မှုတွေကြောင့်ယုံကြည်မှုတည်ဆောက်ရတာအခက်အခဲရှိတယ်ဒီဟာအခက်အခဲကြောင့်ငါတို့ဘယ်တော့မှမစည်းလုံးတော့ဘူးလားဆိုတော့လည်းမဟုတ်သေးဘူးဒီဟာတွေကိုကျွန်တော်တို့ကသိပြီဆိုရင်ငါတို့ကအရင်လိုမျိုးလုပ်လို့တော့မရဘူးဂတိတစ္ဆာရှိရမယ်ဒီဂတိတစ္ဆာကိုတစ်ခါပြင်ထမင်းစားသလိုမျိုးမဟုတ်ဘဲနဲ့ဒီဟာကိုတည်တော့ရမယ်ဒီအစဉ်လာကိုတည်ဆောက်ရမယ်ဂတိတစ္ဆာနဲ့မေတ္တာတရားတွေရောကျွန်တော်တို့ရဲ့ဒီကံတရားတွေကိုတကယ်အကုန်လုံးနဲ့ပူပေါင်းစည်းပြီးမှထုစစ်မယ်ဆိုတဲ့ဟာကိုအလုံးနဲ့တက်တွေကိုတဖြည်းဖြည်းချင်းပြရမယ်စိတ်ရှည်ရမယ်တော်လန်ရေးကိုမနှက်ဖန်ဘာဖြစ်မယ်ဆိုပြီးမှ false promise တွေနဲ့ပြည်သူကိုလှုံ့ဆော်နေတာထက်ငါတို့ဒီဟာဒီလောက်လုပ်ခဲ့ပြီဒီဟာတွေကြောင့်မှားခဲ့တယ်ရှစ်ဆက်ပြီးလုပ်ရမယ်ဥပမာပြည်သူကတော်လန်ရေးဆင်နွှဲတယ်ဆိုတော့နိုင်ငံတိုင်းမှာပင်ပန်းတာပဲဆီးရီးယားတော်လန်ရေးမှာလည်းအခုစကားမနလန်ထတယ်လို့မျိုးထက်တောင်ပိုပြီးမှခိုင်မာတဲ့တန်တမန်ရေးနိုင်ငံရေးသူထူထောင်လာတာပဲဒါမဲ့ဝုန်းဆိုရုပ်တရက်ကြီးနဲ့မျက်လက်ပြတယ်လို့မျိုးသူလည်းဘယ်နိုင်ငံထက်ပြီးတော့တာပဲဆက်လို့မျိုးဒါကြောင့်ပြည်သူတွေအနေနဲ့လည်းဒီစကားမနလန်ထလာတာကိုအရင်လဲစိုးရင်ကြာမလိုပါဘူးသို့တော့တစ်ဖက်မှာတတိထားရမယ်ပေါ့နော်တတိထားရမယ်ဒါကဒီတရုတ်နိုင်ငံကနေစကားမကိုတန်တမန်ရေးရအတိမတ်ပြုမှုတွေကအရင်ထက်ပိုပြီးမှပေါ်ထင်ရှိလာတယ်ဆိုတာကစောစောပြောတယ်လို့မျိုးဘသူမဆိုကိုယ့်ရဲ့အကျိုးစီးပွားကိုဘို့ပြုပြီးစဉ်းစားတာပဲဒီနေရာမှာကျွန်တော်တို့ထက်တွက်မြင်ကွင်းထဲမှာထည့်ရမှာကအိန္ဒိယလည်းမလုပ်လဲဆိုတော့အိန္ဒိယလည်းအခုချိန်မှာစကားမတွေကိုဖိတ်ခေါ်ပြီးမှဘလူးနေတာပဲလေစကားမ120အိန္ဒိယတော်လာအိန္ဒိယ120စကားမကိုလာလိုက်ကျန်တဲ့နိုင်ငံတွေကလည်းသူ့ကိုနောက်ဖေးပေါက်ကနေဝင်ပြီးမှကျွန်တော်တို့ကြားမိသလောက်တချို့နိုင်ငံကြီးတွေရဲ့တန်တမန်တွေလည်းအိမ်ဦးကျန်းပြင်တချို့နိုင်ငံတွေမှာတွေ့နေတဲ့ကိစ္စတွေလည်းရှိတာပဲနိုင်ငံတိုင်းကစက်ပုံခုတ်ပြီးမှလည်းသူ့အကျိုးအတွက်နိုင်နေကြတာပဲဒါတွေကိုကျွန်တော်တို့အရှိတရားကိုသိရမယ်ပြီးမှငါတို့ကဘယ်နိုင်ငံကမဆိုသူ့အကျိုးစီးပွားကိုအာမခံပေးနိုင်တဲ့ actor ကိုလက်တွဲမှာပဲဒါကြောင့်ကျွန်တော်တို့ကသူ့အကျိုးစီးပွားကိုကျွန်တော်တို့ကစိန်ခေါ်ပြီးမှကိုမလုံနိုင်တဲ့အင်အားတွေကိုသူများကိုလက်ညှိုးထိုးအပြစ်မြင်မလားကိုကလိန်မာနဲ့ဒီကိစ္စတွေကိုမဟာဗျူဟာချတဲ့အချိန်မှာရောအကောင့်ထဲပေါ်တဲ့အချိန်မှာရောမမှားအသင့်တဲ့အမှားတွေပေါ့တချို့ကိစ္စကတော့သဘောတရားအဖြစ်မှန်တယ်ဒါပေမဲ့ကို့အကျိုးစီးပွားအတွက်အရန်ထိခိုက်တယ်အဲ့ဒီလိုအနေအထားတွေမှာကိုကမပြောသင့်တာကိုမပြောဖို့လိုတယ်မမှားသင့်တာကိုမမှားဖို့လိုတယ်ရန်သူနဲ့စစ်တိုက်တဲ့အချိန်မှာရှုံးနေချင်းတွေကဘယ်ကလာလဲဆိုတော့ရန်သူကကိုယ်ကိုတိုက်လို့လာတာထက်ကိုကဆုံးဖြတ်ချက်အမှားတွေမပြောသင့်တဲ့စကားတွေကိုပြောတဲ့အတွက်ကြောင့်မို့လို့ကိုယ့်အတွက်ပိုပြီးထိခိုက်တာကျွန်တော်တတိထားမိတာပေါ့နော်ကျွန်တော်ရဲ့အတွေ့အကြုံရဆိုရင်ဒါကြောင့်ပြောသင့်သလားမပြောသင့်ဘူးလားဆိုတဲ့ကိစ္စတွေပြီးမှဒီအလုပ်ဟာကိုမှားလိုက်တဲ့အမှားရန်သူတိုက်တဲ့ထိခိုက်မှုထက်ပိုဆိုးတယ်ဒီဟာတွေကိုကျွန်တော်တို့တတိထားဖို့လိုတယ်ဒါကြောင့်ဒီတရုတ်ကနေအတိမတ်ပြုလာတယ်ဆိုတာထက်အိန္ဒိယကရောအတိမတ်ပြုတာပဲတခြားအနောက်နိုင်ငံတန်တမန်တွေရောစကားမရဲ့အစည်းအဝေးတွေအတွက်ရည်ရွေးကောက်ပွဲအတွက်ဗန်ဒါငွေတွေလည်းထောက်ပံ့နေတာပဲဆိုတော့ဒါဟာမြင်သာထင်သာရှိတာကတရုတ်ကနိုင်ငံတကာရဲ့အခင်းအကျင်းတွေအားပြိုင်မှုတွေသူ့မှာလည်းသူ့မှာရှိမှာပေါ့ဗျာကျွန်တော်တို့ကတော်လိုင်းရေးအုပ်စုတည်တည်လေးတွေဆိုတော့ထိုင်ဝမ်အကြောင်းတို့ဟိုဟာတွေကောက်ပြောနေလေကြီးမိုးကြီးဖြစ်မှာဆိုလို့ထည့်ပြီးတော့မပြောတော့ဘူးဒါပေမဲ့ဒါကလူတိုင်းနားလည်ထားတဲ့ကိစ္စပဲဆိုတော့ဒီဟာတွေစိုးရိမ်မှုတွေရှိတဲ့အတွက်သူကလည်းသူ
သူ့အလုပ်သူလုပ်တဲ့ကိစ္စကိုကဒါကိုမြင်ပြီဆိုရင်စိုးရင်စိတ်တစ်ခုတည်းကိုကြည်တာထက်ငါရှုံးတော်တော့မလားဆိုတဲ့ဟာထက်ကိုလှုပ်တဲ့ဟာကိုမရက်မနာတော့လှုပ်ရမှာပဲဟုတ်ကဲ့အဲ့တော့ဗိုလ်ချုပ်ထွန်းမြတ်နိုင်အကျိုးစီးပွားကိစ္စကိုပြောသွားတယ်အဲ့တော့ခုနကအနောက်နိုင်ငံတန်တမန်တွေရောအရှေ့နိုင်ငံတန်တမန်တွေရောအိန္ဒိယရောထိုင်းရောတရုတ်ရောဒီစစ်ကောင်စီနဲ့စကားမနဲ့ဆက်သွယ်တာတွေ legitimacy တရားဝင်မှုကိုပို့ပြီးတော့ခိုင်မြဲအောင်လုပ်ပေးတာတွေပေါ့နော်တန်တမန်ရေးအတိမတ်ပြုမှုနဲ့စကားမနလန်ထလာတဲ့ကိစ္စအဲ့ဒီအချိန်မှာနိဗျူဟာပိုင်းဆိုင်ရာဒီမြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့စစ်ပွဲတွေရဲ့ပုံတံအရွေ့ကိုခုနမေးခဲ့တဲ့ထဲမှာပါတယ်ဆိုတော့သူကဒီစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းပြီးမှအဲ့ဒါကမဖြစ်နိုင်ခဲ့ဘူးလို့ထင်တယ်ဒါပေမဲ့အခုကသူ့ဟာအလုပ်ဖြစ်လာတယ်ပေါ့အဲ့လိုမျိုးယူဆတယ်ဒါပေမဲ့ဒီကိစ္စကတကယ်တမ်းကျတော့စစ်မှုထမ်းဥပဒေကဓာတ်ရိုက်သူ့ရဲ့အောင်မူဝါဒမှန် policy မှန်လို့အကျိုးပြုလာတယ်ဆိုတာထက်နိပညာသူကတန်တမန်ရေးအတိမတ်ပြုလာတော့ယုံကြည်မှုတချို့ရလာခဲ့တယ်ပြီးမှလာရှိုးကိစ္စတွေပြီးမှတချို့ပေါ့ရှင်းမြောက်မှာတရုတ်မြန်မာနယ်စပ်လုံခြုံရေးအတွက်သူကတန်တမန်ရေးအရာဝင်ရောက်ထိန်းကျောင်းပေးမှုမှာစစ်ရေးအရာအကျိုးအမြတ်တွေကသူကရခဲ့တယ်အဲ့ဒီအခွင့်အလမ်းကိုသုံးပြီးမှနိပညာဆိုင်ရာပစ္စည်းတွေကိုလည်းသူကပြန်ပြီးမှစနစ်တကျပြန်လေစုဖွဲ့ဖို့အတွက်အချိန်ပေါ့အသာစီးတချို့ရခဲ့တယ်ဒါနဲ့သင်တန်းဆင်းလာတဲ့စစ်မှုထမ်းကိစ္စတွေနဲ့ပေါင်းစည်းပြီးမှအဲ့ဒါပြောမယ်ဆိုရင်စင်နာကြီးပေါ့ဗျာပေါင်းစည်းပြီးမှဖြစ်လာတာတကယ်တမ်းစစ်သားအသစ်တွေကစစ်မြေပြင်မှာရှေ့ကထွက်ပြီးတိုက်နေတာမဟုတ်ဘူးသူက drone တွေနဲ့အသေးပုံးချပြီးမှလူကိုဖြစ်ချင်းတက်ပြီးမှလုံနေတာဒါတွေကကျွန်တော်တို့ဒီရှမ်းမြောက်မှာTNL နဲ့တိုက်နေတဲ့မျက်နှာစာမှာသူဘလို့တိုက်ပွဲဝင်တယ်ဘလို့အမျက်ထုတ်တော်တယ်ဆိုတော့ကျွန်တော်တို့တောက်လျှောက်ကရင်ပြည်မှာဘလို့တိုက်ပြီးမှဘလို့ပုံစံမျိုးနဲ့လုပ်တယ်ဆိုတော့တောက်လျှောက်ကြည့်တာပေါ့ဒါသင်ခန်းစာတွေထုတ်ကြတာပဲဆိုတော့ကျွန်တော်တို့ဖက်မှာလည်းပဲတကယ်ပြောမယ်ဆိုရင်အရန်ပြင်းထန်တဲ့တိုက်ပွဲတွေသူထိုးစစ်တွေလုပ်ပါတယ်တဘောကတောင်ခမ်းမှာ TNL ကိုအသာစီးရခဲ့တဲ့တပ်တွေကိုထုတ်လာပြီးမှမကွေးသူ့ရဲ့ဒီကာပါစတွေနားမှာသူကအားဖြည့်တယ်စကခဆက်ခွန်တို့ဆက်လီတို့ပေါ့အဲ့ဒါတွေကို ARD တိုင်းတို့အဲ့ဒီဖက်မှာလှုပ်လာတဲ့အချိန်မှာသူ့ရဲ့တပ်တွေကဗျူဟာလိုက်စုပ်ပြတ်တော့တာပဲလေဟုတ်သူဗျူဟာလိုက်စုပ်ပြတ်လန်ထွက်တော့တာပဲဒါမဲ့သူက drone တွေနဲ့တော့ချတာပေါ့သူ့ရဲ့နီးဗျူဟာကိုကောင်တာလုပ်တာကတော့တစ်ဖွဲ့နဲ့တစ်ဖွဲ့တော့မတူညီနိုင်ပါဘူးဒါတကယ်ကိုတွေးထွက်တန်ယူများတဲ့တိုက်ပွဲတွေတကယ်ဖြစ်နေတယ်သူကအဲ့လိုမျိုးဗျူဟာလိုက်စုပ်ပြတ်တော်တဲ့အချိန်မှာသူဘာလုပ်ခဲ့လဲဆိုတော့ပြည်သူအကြမ်းဖက်တိုက်ခိုက်မှုဖြစ်လာတာကျောင်းသားအယောက်20ကျော်တည်ပြီးမှ20ကျော်ဒဏ်ရာရတော့တဲ့ကိစ္စကလည်းပဲလွန်ခဲ့တဲ့2ရက်လောက်ကကြောက်တော်မှာပုံကျဲတဲ့ကိစ္စဟုတ်ကဲ့လွန်ခဲ့တဲ့2ရက်လောက်ကအဲ့ဒီဖြစ်စဉ်မတိုင်ခင်လွန်ခဲ့တဲ့2ရက်လောက်ကသူ့ရဲ့တပ်တွေကစုပ်ပြတ်တော့အောင်ဖြစ်သွားတယ်ဗျူဟာလိုက်ကိုကွဲအလဲကွဲသူနာတော့တယ်အဲ့ဒီအချိန်မှာသူကဒီပြည်သူကိုပြစ်မှတ်ထားပြီးမှတိုက်ခိုက်ခဲ့တာဖြစ်ပြည်သူကိုပြစ်မှတ်ထားတိုက်ခိုက်တဲ့အချိန်မှာခုနဗိုလ်ချုပ်ထွန်းမြတ်နိုင်ပြောခဲ့တဲ့နိုင်ငံတကာနဲ့အနောက်နိုင်ငံတန်တမန်တွေရောအရှေ့နိုင်ငံတန်တမန်တွေရော UN ဆိုတဲ့အဖွဲ့အစည်းအစနှုတ်ပိတ်နေတာကိုတွေ့ရပါတယ်ဆိုတော့အားလုံးဘယ်နေရာသွားပြီးအိပ်ပျော်နေလဲတော့ကျွန်တော်လည်းမသိဘူးပေါ့နော်ဆိုတော့ဒါပေမဲ့အဲ့ချိန်မှာပဲဒီလိုလူမဆန်တဲ့ဘုံကျဲတိုက်ခိုက်မှုကိုရခိုင်ဘက်ကနေပြီးတော့နိုင်ငံတကာမီဒီယာတွေ attention ရအောင်တော့လုပ်ပြနိုင်ကြတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဆက်ပြီးမေးချင်တာကရခိုင်စစ်မျက်နှာအကြောင်းကခုနဗိုလ်ချုပ်ထွန်းမြတ်နိုင်ပြောသွားတယ်ရခိုင်စစ်မျက်နှာမှာအနိုင်ပြချင်တာဓာတ်ပုံရိုက်ပြချင်တာ photo op လုပ်ချင်တာကတော့မြန်မာစစ်တပ်ပဲကျန်တဲ့နေရာတွေမှာလာရှိုးမှာလာရှိုးမှာနောက်ပြီးတော့ဒီရှမ်းပြည်အရှေ့မြောက်ပိုင်းတွေမှာနောက်ကယားပြည်နယ်မှာလွိုင်းကောမှာသူဓာတ်ပုံတွေရိုက်ပြပြီးတော့ဒီနယ်မြေတွေပြန်သိမ်းနေတယ်မြို့နယ်တွေပြန်ရနေတယ်ဆိုတာမျိုးတွေသူလုပ်ပြနိုင်ခဲ့တာတွေရှိခဲ့ပါတယ်တစ်ဖက်ကလည်းသူ့ရဲ့ psychological warfare ပေါ့နော်စိတ်ဓာတ်စစ်ဆင်ရေးသူကအရှိန်မြင့်လာတာပေါ့ဒါပေမဲ့ရခိုင်မှာတော့မြန်မာစစ်တပ်ကအတန်တော်မထဘူးဖြစ်နေတယ်အဲ့ဒီအကြောင်းလည်းရှင်းမအောင်ပို့ပြီးတော့ elaborate လုပ်ပေးပါဦးဘာလို့သူအတန်မထွက်တာလဲသူအဲ့လိုမျိုးအတန်ထွက်လောက်အောင်
အနေထားမရှိလို့ပေါ့ဗျာဆိုတော့တကယ်အခုတိုက်ပွဲတွေကတကယ်သွေးထွက်တန်ယူများပါတယ်စစ်ပွဲဆိုတော့ကျွန်တော်တို့လည်း Power Ranger လည်းမဟုတ်ပါဘူးကျွန်တော်တို့ဘက်ကလည်းနာတာရှိတာပဲဒါပေမဲ့ तू ကပုံနာတာပေါ့ကျွန်တော်တို့ကလည်းတချို့ကိစ္စတွေကိုသတင်းထုတ်ပြန်နေဆိုရင်အိန္ဒိယရဟိုဓာတ်ပုံလေးနဲ့အောင်ပွဲအနေနဲ့ထုတ်ပေးတယ်သူတို့တည်တာကိုလည်းကျွန်တော်တစ်ဖက်ကပြောရင်ဗျာရန်သူတည်တော့နိုင်တယ်လို့ပြောလို့ရတယ်သို့တော့အမှန်တကယ်စဉ်းစားကြည့်ရင်ပြည်တွင်းစစ်ဗျာအဲ့ဒါကသူတည်တာလည်းကျွန်တော်တို့နိုင်ငံသားတွေတည်နေတာပဲဆိုတော့အဲ့လောက်ထိတာဓုခေါ်ပြီးမှဟိုပြောမဆုံးဖြစ်တဲ့ဟာထက်ငါတို့တိုက်နေတဲ့တိုက်ပွဲကတကယ်ပြောမယ်ဆိုရင်ဒီတိုက်ပွဲကြီးကနောက်ထပ်ဘယ်နှစ်ဖြစ်မလဲလူဘယ်လောက်တည်သွားမလဲဆိုနိုင်ငံမှာလူဘယ်လောက်ကြံခဲ့မလဲပေါ့နိုင်ငံပြန်တည်ဆောက်ရေးတွေကဘယ်လိုလုပ်မလဲဆိုတဲ့စဉ်းစားချက်တွေကိုဒါတကယ်လုပ်ရမယ့်လုပ်တော့အဲ့ဒါကကျွန်တော်တို့ကနိုင်အောင်တိုက်ရမယ်ဆိုတာကတော့တပိုင်းပဲသူပုံတွေတချို့မထုတ်ပေးထားတာလည်းရှိတယ်သူတို့ကကျွန်တော်တို့ဒါမျိုးဟိုသူ့ရဲ့စိတ်သက်စစ်စင်ရဲ့အတွက်သူကထုတ်လာခဲ့ရင်ကျွန်တော်တို့ထုတ်လိုက်ရင်သူတော့ပိုအဆက်ကွဲအောင်မယ်ဒါလည်းအရင်လည်းဖြစ်ဘူးပါတယ်သဘောကဘုံတော့ဒါတစ်ချက်နောက်တစ်ခုကကျွန်တော်တို့ရဲ့အနေဟိုပါပေါ့သူ့ရဲ့ပါဝါအထိုင်ပေါ့နော်စစ်တပ်ပေါ့တိုက်ပုံတိုက်နေရှိမယ်နီးပြူကအပိုင်းနေပြီးမှဒီအခြေခံတွေပေါ်မူတည်ပြီးမှသူတိတ်ပြီးမှအခြေအနေမပေးသေးတာပါအဲ့ရခိုင်စင်းမျက်နှာမှာပဲလွန်ခဲ့တဲ့2 နှစ်အတွင်းမှာဖမ်းဆီးမိခဲ့တဲ့စစ်တုံးမှန်တွေအများပြရှိပါတယ်မိသားစုဝင်တွေလည်းရှိတယ်အဲ့ထက်မှာတက်မှမှုတွေဗျူဟာမှုတွေဗိုလ်ချုပ်အဆင့်ရှိတဲ့သူတွေလည်းပါဝင်တာရှိပါတယ်အဲ့ prisoner war ပေါ့နော်ထားတဲ့ကိစ္စတွေသူတို့တွေစိတ်တဲ့အခြေအနေတွေသူတို့ရဲ့အနေထားနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်ဘာတွေလေ့လာထားတာရှိလဲဘာတွေသိထားတာရှိလဲအဲ့ဒါတော့တိတ်ပြီးမှကြီးမားပြောစရာတော့မရှိပါဘူးသူတို့ကျွန်တော်တို့ကကြမ်းမာရေးစောင့်ရှောက်မှုပေးထားတယ်ပြီးမှတတ်နိုင်သမျှပေါ့ကျွန်တော်တို့မှရှိတဲ့ဟာနဲ့ပဲလုံခြုံအောင်ထားတယ်ဒီဖန်စီထားတဲ့ဒီစစ်သုံးပန်းတွေလက်နဲ့ချတယ်ဆိုတာလဲသူကမလွဲတာလို့အကတ်မသေးအောင်လက်မြောက်တဲ့သဘောပါပဲတချို့ကြတော့တကယ်ဟိုပါပေါ့ဒီစကားမတွေရဲ့စိတ်ဓာတ်နဲ့လုံရက်တွေပြည်သူတွေတက်ဖြတ်တာတွေကိုမလိုလားလို့ဒါကျွန်တော်တို့နဲ့ပူပေါင်းတော့တာဒါမှမဟုတ်ပြည်သူစီကိုပူပေါင်းဖို့အတွက်ကျွန်တော်တို့တင်ပြပြီးမှကျွန်တော်တို့ပြည်သူရဲ့တော်လှန်ရေးဖက်ကိုလှက်ပေးလိုက်တာတွေရှိပါတယ်တချို့ကြပြန်တော့လဲဒါကြည်ဆန်ကုန်တော့လို့သမင်းငတ်လို့လုံးဝမလှုပ်နိုင်လို့အဲ့ဒီလူတွေကြတော့လဲကျွန်တော်တို့လုံခြုံရေးရတော်တော်လေးတတိထားပြီးကင်တွယ်ရတဲ့သဘောရှိတယ်တချို့ဗိုလ်ချုပ်တွေဆိုရင်အများစုပါပဲဒီဖက်မှာကျွန်တော်တို့ဖန်ဆီးထားတဲ့ဗိုလ်ချုပ်တွေဆိုရင်လုံးဝသူကကြည်ဆန်ကုန်တော့လို့သူကအဲ့ဒီအချိန်မှာ105 မီလီမီတာဟောက်ဝေဇာတွေကိုဘုံခွဲပြီးမှဒါမှမဟုတ်ရင်ကြံခဲ့တဲ့ကြက်ငွေတွေကိုအကုန်လုံးမီးရှို့ပြီးမှဒီပြာကြောက်အောင်ချတော့တဲ့လူတွေပါပဲဆိုတော့အများစုပေါ့လေနော်အများစုနောက်ပြီးတော့အဲ့ဒီဗိုလ်ချုပ်တွေကိုရန်ကိုကပဲဒီ civilian တွေရောအရက်သားပြည်သူတွေကိုတတ်ဖို့အကြီးအကျယ်ပုံကျဲဖို့အမိန်ပေးခဲ့တဲ့သူတွေမဟုတ်ဘူးလားပါတယ်ဒီမောင်တော်မှာဖမ်းမိတဲ့သူရင်ထွန်းလားသူဆိုရင်တကယ်ကိုသူ့ရဲ့တပည့်တွေကိုရက်ဆက်နဲ့အမိန့်ပေးပြီးမှမင်းဒါမလုပ်ရင်တေတံကြမယ်ငါကိုယ်တိုင်တတ်မယ်ဆိုပြီးမှခိုင်းစေတဲ့လူထဲမှာပါတယ်ဒါမျိုးပုံကိုယ်တွေကြတော့ကျွန်တော်တို့ကဟိုကြားတွေကိုထိမ့်သိမ့်တယ်လို့မျိုးထိမ့်သိမ့်ရတာပေါ့ဗျာနော်အဲ့ဒီကြားချန်တဲ့အတွက်ရင်ကိုယ်ကိုက်မယ်လေဆိုတော့ကိုယ်လည်းအကိုက်မခံရအောင်တတိထားပြီးထိမ့်ရတာပေါ့သူကအခုချိန်ထိအတန်းရှင်ရရှိသေးတယ်ပေါ့ရှိပါတယ်ဒါပေမဲ့ तू ကကြမ်းမာရေးမကောင်းဘူးပဲतू ကဖမ်းမိတဲ့အချိန်မှာအရင်ကြောက်စိတ်တွေဝင်ပြီးမှစီးချိုတွေတအားတက်လာတယ်ကျွန်တော်တို့ကသူ့တေမေတောင်ထင်တာဒါကြောင့်ကျွန်တော်တို့သူ့ကိုတကယ် intensive medical နဲ့ကယ်ထားရတဲ့သဘောမျိုး तू ကြောက်စိတ်တွေတအားဝင်တယ်ဘာဖြစ်လို့ဆိုတော့ तू လှုပ်ထားတဲ့ဟာတွေကအရင်များတယ်ဆိုတော့ war criminal လို့ပြောလို့ရတဲ့စစ်ရာဇဝတ်ကောင်တယောက်ကခံစားချက်ပေါ့လက်နဲ့မချခင်တော့ဒီဘက်ကတစ်ဖက်ကသူတွေကို तूအသေးလက်တတ်ဖို့ဖြတ်ဖို့အမိန့်နေပေးခဲ့တယ်သူလက်နဲ့ချပြီးတဲ့အခါမှာတော့သူ့ရဲ့စိတ်ဓာတ်ကဘယ်လိုပြောင်းလဲသွားလဲဆိုတာမြင်ရတာပေါ့နော်မြင်ရတယ်ဒါလို့ဆိုရင်သူ့အထက်ကသူတွေနေ့စဉ်ဘုံကျဲဖို့ပြောနေတဲ့သူတွေ drone နဲ့ချဖို့ပြောနေတဲ့သူတွေဗိုလ်ချုပ်ကြီးမင်းအောင်လှိုင်လူမျိုးကအစတနေ့အဲ့လိုဖြစ်လာခဲ့ရင်သူတို့ဘယ်လိုခံစားရမလဲဆိုတာကျွန်တော်တို့ imagination လုပ်ကြည့်လို့ရတာပေါ့
ဟုတ်တယ်ကြည့်လို့ရတယ်ဒီဘုံကျဲတဲ့စာတင်ကျောင်းဘုံကျဲတဲ့ကိစ္စတွေကိုကြည့်မယ်ဆိုရင်ဥပမာဗျာကျွန်တော်တို့ဖန်စီတဲ့စစ်ဌာနချုပ်လိုက်သိမ်းမိရဲ့အချိန်မှာရန်သူရဲ့မိသားစုတွေကလေးတွေမျိုးသမီးတွေပါလာတယ်ကျွန်တော်တို့သူတို့အချုပ်ထဲမှာမထည့်ထားဘူးသူတို့ရဲ့နေရာနဲ့ထိမ့်သိမ်းထားခဲ့တယ်ပြီးမှဒီအမျိုးသမီးတွေရဲ့ကာယီအိမ်ကြီးလုံခြုံရေးတွေကအစပေါ်လေသူတို့အစင်းစင်းအုပ်ချုပ်ကျွန်တော်တို့မှလည်းစစ်ဖြစ်ပြီးမှစားစရာလည်းတိတ်များများစားစားရှိတာမဟုတ်ဘူးမျှပြီးမှစားပေါ့ကျွန်တော်တို့ရဲဘော်တွေစားတယ်လို့စားပေါ့အဲ့လိုမျိုးသူ့ရဲ့ကလေးတွေကိုဆိုရင်နည်းနည်းပြေးလောကစားဖို့တဲ့နေရာတွေကအစရန်သူရဲ့ကလေးတော့ကျွန်တော်တို့ ਨੇ အသေးလေးတတ်ထားတဲ့ရန်သူရဲ့ကလေးတွေတော့ကျွန်တော်တို့ဒါမျိုးထားတယ်ပြီးမှတစ်ဖက်ကလူသားချင်းစာနာမှုထားတယ်လို့ဒီကလေးတွေကကျွန်တော်တို့နိုင်ငံရဲ့အနာဂတ်တွေပဲသူတို့အကြောင်းဘယ်လိုထားရမလဲဘယ်လိုမနစ်နာအောင်ဘယ်လိုလုပ်မလဲကျွန်တော်တို့အမြဲတမ်းတိုင်ပင်ပြီးမှလှုပ်တင်တာကိုလှုပ်ပေးကြတယ်တချို့ဆိုရင်အမေရောအဖေရောမရှိတော့ဘူးကျွန်တော်တို့သားသမီးအဖြစ်မွေးစားလိုက်တယ်ပြီးမှသူတို့ဒီလိုမျိုးထားတဲ့ကလေးတွေလည်းရှိတယ်ဆိုတော့ဒီစစ်ပွဲမှာသူ့ရဲ့စစ်သားတွေတည်တော်လို့စာသင်ကျောင်းကိုလက်တုံ့ပြန်တယ်ဆိုတော့ဒီလူတွေရဲ့နိုင်ငံချစ်စိတ်ဆိုတဲ့ဟာကဘာလဲဆိုတာကျွန်တော်နားမလည်တော့ဒီကလေးတွေနဲ့ပဲကျွန်တော်တို့တိုင်းပြည်အနာဂတ်ကဖြစ်လာမှာလေဆိုတော့ဒီစစ်သားချင်းချင်းစစ်တိုက်လို့သူရှုံးတော့တာကိုဒီစာသင်ကျောင်းကိုဘုံကျဲတယ်ဆိုတော့သူ့ရဲ့စိတ်ဓာတ်နဲ့အတွေးခေါ်လုံရက်ကဘာလဲဆိုတာကျွန်တော်လည်းမစင်စားတတ်တော့ဘူးဟုတ်ကဲ့အဲ့လိုပဲမစင်စားတဲ့သူတွေအများကြီးရှိပါတယ်ဆိုတော့အဲ့လိုပဲမစင်စားတဲ့သူတွေအများကြီးရှိတယ်ပေါ့နော်ဘယ်ကြောင့်ထွန်းမြတ်နိုင်ကျွန်တော်ဒီမေကုန်းတနေရာရွှေ့နေတယ်ဘာလဲဆိုတော့ပထမပြောသွားတဲ့အထက်မှာဒီအကျိုးစီးပွားဆိုတဲ့ကိစ္စပါတယ်နိုင်ငံကြီးတွေရဲ့အကျိုးစီးပွားအိန္ဒိယနိုင်ငံတွေရဲ့အကျိုးစီးပွားတွေပေါ့နော်ပါပါတယ်ဆိုတော့စစ်ကောင်စီရှိမှစစ်တပ်ပြိုသွားလို့မရဘူးဆိုတဲ့အတွေးခေါ်လည်းရှိတယ်စစ်တပ်ကိုဗိုလ်ပြုပြီးစဉ်းစားတဲ့ကိစ္စနေပြီးတော့ဗိုလ်ပြုပြီးစဉ်းစားတဲ့ကိစ္စပေါ့နော်အချိန်တည်းမှာပဲခုနကဆွေးနွေးသွားတဲ့အထက်မှာပြောသွားတဲ့အထက်မှာဒီဘက်ကစီလုံးမှုမရှိဘူးစီလုံးမှုမလုံနိုင်ပေါ့အဲ့တော့တစ်ဖက်ကကြည့်ရင်လည်းတရုတ်ဘက်ကစဉ်းစားရင်လည်း alternative ဟလာဒီကလို့စစ်တပ်ပြိုသွားရင်စစ်ကောင်စီမရှိတော့ဘူးဆိုရင်ဒီဘက်က NUG ပါဝင်တိုင်းသားတွေရောလက်နက်ကိုင်အဖွဲ့တွေရော alternative လားဆိုတာမျိုးတွေလည်းစဉ်းစားချက်တွေရှိတာပေါ့နော်အဲ့တော့ဒါကတော့နည်းနည်း broad ဖြစ်တာပေါ့ဒါပေမဲ့ရခိုင်ပြည်မှာတရုတ်ရဲ့အကျိုးစီးပွားသူ့ရဲ့ရင်းနှီးမြှုပ်နှံမှုကလည်းအလွန်ကြီးမားတာကျွန်တော်တွေ့ရပါတယ်မနစ်ကဆိုသူ့ရဲ့ private security firm တွေ company တွေကိုပို့ရတယ်အကြောက်ဖြူမှာထားတဲ့ကိစ္စတွေကျွန်တော်တို့တွေ့ရတယ်မြင်ရတယ်ကြားရတယ်ဖတ်ရတယ်ပေါ့နော်ဆိုတော့ရခိုင်ပြည်လို backwater ဖြစ်တယ်လို့ပြောကြတဲ့ဟာလားပြည်နယ်တစ်ခုမှာမြန်မာနိုင်ငံမှာအစင်းရဲဆုံးပြည်နယ်တွေမှာပါပါတယ်ဒီနေ့ကြည့်မယ်ဆိုပြည်ပကလာတဲ့ယင်းနှိမ့်မြုံနှံမှုဆိုတာတကယ်တော့ဒါကြိုးစိုးလက်ခံကြရမှာပဲဖြစ်ပါတယ်ဒါဘာကြောင့်လဲဆိုတော့အလောက်ကန်ဖန်တီးတဲ့ကိစ္စတွေလူတွေရဲ့ဟလာစီးပွားရေးဒီတည်ငြိမ်ကောင်းမွန်လာမဲ့ဟာတွေပေါ့ဆိုတော့ကျွန်တော်ထင်တယ်တရုတ်ဘက်လာအိန္ဒိယဘက်လာထိုင်းဘက်လာအနောက်နိုင်ငံကုမ္ပဏီတွေဘက်လာယင်းနှိမ့်မြုံနှံတဲ့အခါမှာဘက်မှာလည်းသူ့မှာရှိတဲ့စဉ်းစားချက်တွေဒီ investment နဲ့ပတ်သက်တဲ့စဉ်းစားချက်တွေရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြစေချင်တယ်ဟုတ်ကဲ့ဒီမြန်မာနိုင်ငံသားတွေပြောလို့ရှိတဲ့ငါတို့မြန်မာနိုင်ငံကမဟာဗျူဟာအရအရန်တန်ဖို့ရှိတယ်ဆိုတာဒီဟာတကယ်တန်ဖို့ရှိတယ်ဆိုရင်တကယ်တန်ဖို့ရှိတယ်ဆိုတာဘသူအတွက်တန်ဖို့ရှိတာလဲအရေးကြီးတယ်ဆိုတာကဘသူအတွက်အရေးကြီးတာလဲဆိုတော့ကျွန်တော်တို့ဒေတာအတွင်းမှာဒီနေမြေဒေတာတွေရဲ့အာသာချက်တွေကိုအသုံးပြုပြီးအလုံးလုံးမဲ့လူတွေအတွက်တန်ဖို့ရှိတာမှတရုတ်နိုင်ငံဆင်းရဲနေတော့ကအိန္ဒိယနိုင်ငံဟာမလွတ်မြောက်ခင်ကာလကဆိုရင်ဒီဒေတာအလောက်ကြီးလည်းမဟုတ်ပါဘူးစစ်တိုက်တဲ့ချိန်မှာတော့ဒီကိုဖြတ်ပြီးမှတိုက်ကြမယ်ဆိုတော့စစ်ရေးရဒါအခရာကြတဲ့ဒေတာတစ်ခုအနေနဲ့တော့ပြောလို့ရတာပေါ့သို့တော့စစ်ရေးအရာတစ်ခုကိုပဲကြည့်လို့မရဘူးလေကြံတဲ့ဒီကဘာကြီးလူသားဘဝတွေကိုတိဆောက်ဖို့နိုင်ငံတွေကိုတိဆောက်ဖို့ကုန်သွယ်ရေးတွေနဲ့ပတ်သက်ပြီးမှတက်မယ်ဆိုရင်ဒီရင်းနှီးမြှုပ်နှံမှုဒီစီမံကိန်းတွေကိုလှုပ်လာလေသူဒေတာအရေးပါမှုနဲ့တန်ဖိုးတွေကပိုမြင့်တက်လာလေပဲဆိုတော့ဒီဟာတွေကိုမစင်စားဘူးဆိုရင်ဒီတန်ဖိုးကလည်းဒီတိုင်းပဲရှိမှာပါပဲမြေကြီးအောက်မှာမြုပ်နေတဲ့တရားဇာတာလိုမျိုးပေါ့ဆိုတော့ကျွန်တော်တို့ရခိုင်ဒေတာလည်းပဲရခိုင်ဒေတာကမဟာဗျူဟာမြောက်အရေးပါတယ်လို့ဘယ်လောက်ပဲပြော
ဘာရင်းနှီးမြုပ်နှံမှုမှမရှိရင်ဒီဒေတာကဆင်းရဲပိတ်လောင်ပြီးမှဒေတာတွင်ကလူတွေအလုတ်ကန်ရဖို့အတွက်တရက်ကိုကားအစီး100လောက်အလုတ်ရှာမိသားစုတွေပြိုကွဲနေမှာပဲဆိုတော့ကျွန်တော်တို့ကဒီဒေတာရဲ့အချက်ချာအနေအထားကိုအသုံးပြုဖို့အတွက်ဆိုရင်တရုတ်ကလာမယ်အိန္ဒိယကလာမယ်ဆိုရင်ကျွန်တော်တို့ကဒီတရုတ်အိန္ဒိယreliable guarantor ပေါ့လက်ဆုပ်လက်ကင်မိကိုအားထားရတဲ့တည်ငြိမ်တဲ့အာမခံသူအနေနဲ့ဆိုရင်သူတို့အတွက်လည်းဒါအာမခံချက်ရှိမယ်ကိုယ့်အတွက်လည်းဂုဏ်သိက္ခာရှိနဲ့ဒီရင်းနှီးမြုပ်နှံမှုကပါလာတဲ့အကျိုးစီးပွားတွေကိုကိုယ့်ပြည်သူအတွက်တုံ့ချနိုင်မယ်ပေါ့ဒါကကျွန်တော်တို့ရဲ့စဉ်းစားချက်ဒီလူတွေကလာပြီးမမြုပ်နှံဘူးဆိုရင်ဘယ်သူကလာမလဲUK ကလာမလားဂျပန်ကလာမလာဘူးသူတို့ကဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာလူတွေကဒါကျွန်တော်ကတရုတ်ဘက်ကိုဘက်လိုက်ပြောတာမဟုတ်ဘူးနော်အရှိတရားကိုအရှိတရားကျွန်တော်အမြင်ကိုတင်ပြောပြတာလူတွေကဘာမှမရှိဘဲနဲ့ NGO တွေအယိုးဆွဲတော့တယ်ကျွန်တော်ဒီလူတွေကိုတိုက်တာလည်းမဟုတ်ဘူးအရှိတရားပြောတာဟုတ်ကဲ့10လို့ရင်ဒါပြတ်သွားမယ်ဘာလို့ရင်ဘာပြတ်သွားမယ်ဒါကြောင့်စီမံကိန်းလို့ရင်တော့လေမြေတွေကိုတုံးရမှာပဲဒီလေမြေတွေကိုရော်ကြီးတွေပေးတယ်မရလိုက်ဘူးဆိုရင်ဒီဥပဒေကြောင့်မရအောင်ကျွန်တော်တို့ကလုပ်ရမယ်ဒါကိုလုံးဝပိတ်ပင်ပြီးမှဆိုတာထက်ဒါပြည်သူတွေရဲ့အကျိုးနဲ့အရှိတရားကိုမြင်အောင်ကြည့်တဲ့လက်တွေ့ကြတဲ့စဉ်းစားချက်တော့ဖြစ်ဖို့လိုတယ်ဆိုတော့တရုတ်ဆိုရနေပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့တွေ့တဲ့ခါမှဖြစ်ဖြစ်အခုသွားပြီးလဲခဲ့တဲ့ဝင်းကြီးချုပ်ဦးညိုစောနဲ့တွေ့တဲ့ခါမှဖြစ်ဖြစ်တရုတ်ရင်းနှီးမြှုပ်နှံမှုတွေမြန်မာပြည်မှာကာကွယ်စောင့်ရှောက်ပေးဖို့ကိုပြောလေးရှိပါတယ်အဲ့ဒီလိုပဲဗိုလ်ချုပ်ထွန်းမြတ်နိုင်တို့ကလည်းဒီတရုတ်အာဏာပိုင်တွေနဲ့တွေ့ဆုံဆက်ဆံရတဲ့အခါမှာဗိုလ်ချုပ်ထွန်းမြတ်နိုင်တို့AAကိုသူတို့အနေနဲ့သူတို့ရင်းနှီးမြှုပ်နှံမှုတွေရှိတဲ့ရခိုင်ပြည်မှာအရေးကြီးတဲ့ရင်းနှီးမြှုပ်နှံမှုတွေရှိတဲ့ရခိုင်ပြည်မှာသူတို့ security grantor အဖြစ်နဲ့သူတို့ရဲ့ grantor အဖြစ်နဲ့non state actor အဖြစ်နဲ့ဘယ်လိုမျိုးဆက်ဆံတာရှိခဲ့ဘယ်လိုဆွေးနွေးတာရှိခဲ့တယ်လဲဒီစကားမတွေနဲ့တရုတ်နဲ့ဆက်ဆံရေးကတော့ပို့ပြီးမှအဆင့်မြင့်တဲ့ဆက်ဆံရေးပေါ့ပီကင်းဘဟိုကဝန်ကြီးအဆင့်သမ္မတအချင်းချင်းဆက်ဆံတဲ့ဆက်ဆံရေးမျိုးကျွန်တော်တို့ကြတော့ non state actor ဖြစ်တဲ့အတွက်ကြောင့်မို့လို့တရုတ်နဲ့ကျွန်တော်တို့ဆက်ဆံပါတယ်ဆိုတော့ပြောဆိုတုံ့ဖို့မသိတော့ပါဘူးကျွန်တော်တို့သူတို့လည်းဒါ protocol အရဆိုရင်လည်းဒီလောက်ထိ high profile ဆင်တော့မဟုတ်ပါဘူးဆိုတော့ဒါအမှန်ပဲလေဆိုတော့သူတို့လည်းသူ့ရဲ့ရင်းနှီးမြှုပ်နှံမှုအကျိုးစီးပွားလူပုဂ္ဂိုလ်ဆိုင်ရာလုံခြုံမှုအတွက်ဒါကျွန်တော်တို့ကိုမေးခွန်းတွေတော့ရှိတာပဲကျွန်တော်တို့ဘက်ကလည်းပဲဒီကိစ္စတွေပေါ်မှာကိုလည်းဒါတော်လန်ရေးတပုံဆိုတာအနာဂတ်ရဲ့အစိုးရပဲလေဆိုတော့ကျွန်တော်တို့အစိုးရလိုမျိုးတွေးခေါ်ရမယ်လုံတဲ့အချိန်မှာတော့အခြေအနေနဲ့ကိုက်ညီတဲ့တော်လန်ရေးဆန်ဆန်လုပ်ရတာတော့အဓိကပေါ့နော်ဒါပေမဲ့တွေးခေါ်ပြီးမှအဲ့ဒီနေရာကိုရောက်အောင်စူးစမ်းရင်းနဲ့တဖြည်းဖြည်းချင်းကပ်ရတာဆိုတော့သူတို့ရဲ့အကျိုးစီးပွားနဲ့ပဋိပက္ခမဖြစ်တဲ့မူဝါဒတွေကိုကလည်း adopt လုပ်ဖို့တော့လိုတာပေါ့ဒါကတော့တဖြည်းဖြည်းနဲ့ဒါအခုစကားမတွေကိုသူတို့ကခေါ်ပြီးမှတွေ့တယ်ကူညီနေတယ်ဆိုပေမဲ့ကျွန်တော်စောစောပြောခဲ့တဲ့RCEP analogy ပေါ့ Syria analogy နဲ့ခိုင်းနိုင်ပြီးမှဒီကောင်လည်းပြုံးခနဲ့လွင့်သွားနိုင်တာပဲလေရွေးကောက်ပွဲအတွက်သူလူ900လောက်ထုတ်တယ်ဒါခြေလန်းတလန်းကနေတလန်းအပြောင်းပေါ့နော်ဂီယာတစ်ခုကနေတစ်ခုချိန်တဲ့အချိန်မှာသူ့ရဲ့ဟာကအမြဲတမ်းခလုတ်တိုက်နိုင်တာပဲလေဒါအကောင်းဆုံးအတွက်လည်းသူ့အတွက်ပေါ့လေအကောင်းတစ်ခုကိုရောက်တော့နိုင်တယ်လို့မတော်ရင်ခလုတ်တိုက်နိုင်တာပဲဝိတ်အများကြီးနဲ့ခလုတ်တေးသေးလေးတိုက်ရင်လည်းဒီ pressure တွေကြောင့်အမျိုးမျိုးဖြစ်သွားနိုင်တာပဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီစီးလုံးညီညွတ်မှုမရှိဘူးပြီးမှအိမ်နီးချင်းနိုင်ငံတွေကလည်းဒီ reliable security guarantor ကိုမြင်ချင်ကြတာပေါ့ဒါဖြစ်တဲ့ကိစ္စပဲဆိုတော့ဒီအတွက်လည်းကျွန်တော်တို့ကတေချာစဉ်းစားဖို့တော့လိုပါတယ်အဲ့အတွက်စဉ်းစားတဲ့ဆိုင်ပြင်ဆင်ထားပြီလားကျွန်တော်တို့ဒေသအဆင့်အနေနဲ့ဆိုရင်ရခိုင်အာရခအစိုးရအနေနဲ့တော့ကိုယ်အစိတ်ပိုင်းရကျွန်တော်တို့ကပြောလို့ရတယ်ဒါပေမဲ့ဒီပြည်ထောင်စုတစ်ခုလုံးအတိုင်းအတာနဲ့ဆိုရင်တော့ကျွန်တော်တို့ပြင်ဆင်ဖို့လိုတယ်အခုရခိုင်ပြည်မှာရှိတဲ့ခြားပြည်နယ်တွေမှာရှိတဲ့ရင်းနှီးမြှုပ်နှံမှုတွေက
အဲ့ဒေသမှာနေထိုင်တဲ့ပြည်သူတွေတဲ့ဘလောက်အကျိုးမြတ်ရှိမလဲသူတို့ခံစားခွင့်ဘလောက်ရှိမလဲပေါ့နော်ထုံနည်း၎င်းပဲရခိုင်ပြည်မှာအခုတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေကဒီနေ့ပြစ္ဆုတ်ပံမှာရောအနာဂတ်မှာရောရခိုင်ပြည်သူပြည်သားတွေအတွက်သူတို့ဘဝတွေပို့ပြီးတိုးတက်ကောင်းမွန်လာဖို့တဲ့ဘလောက်အကျိုးရှိမလဲဆိုတဲ့ကိစ္စပိုရေးကြည့်တာမဟုတ်ဘူးလားအဲ့ဒါမျိုးကြရင်ဘယ်လို negotiate လုပ်ကြမှာလဲ negotiate လုပ်တယ်ဆိုတာကတော့ကိုဘယ်အနေထားကိုရောက်ရှိနေပြီလဲဆိုတဲ့အပေါ်မှာမူတည်ပါတယ်ကိုအိမ်မှာပတ်စံ30ပဲရှိတဲ့ချိန်ကဈေးကိုတော့ရင်ကိုက30တန်ဝယ်ဖို့ပဲစဉ်းစားရတာပေါ့1000နဲ့တရက်ရှိပြီဆိုရင်တော့1000တန်အတွက်သူပြောမှာပဲကျွန်တော်တို့ကဒီအာရခဒေတာအတွက်တော့စဉ်းစားတာမှန်ပါတယ်ကျွန်တော်အရင်လည်းပြောခုပါတယ်ကျွန်တော်တို့ကရခိုင်မျိုးသားရေးဝါဒမှန်ပါတယ်သို့တော့ဒီမြန်မာနိုင်ငံမှာလူမျိုးပေါင်းစုံလွတ်မြောက်ရေးဆိုတဲ့ဟာကိုမစဉ်းစားလို့မရဘူးဒီကိစ္စတွေကကျွန်တော်တို့လူမျိုးကြီးလို့စစ်တပ်အကြီးကြီးဖွဲ့နိုင်တဲ့လူကပဲအကုန်လုံးယူမယ်ဆိုရင်ဒါဆိုရင်လူမျိုးနဲတယ်အင်အားမရှိတဲ့လူဆိုရင်မရဘူးလားဒါဆိုရင်ဘယ်လိုဖြစ်မလဲဆိုတဲ့ဟာကအစပေါ့လေနော်စဉ်းစားရမယ်ဒါကြောင့်တစ်ဖက်ကတော့ကိုအာရခဒေတာအတွက်ကျွန်တော်တို့တမိုင်းအတွက်လှုပ်ရှားရှိတာကိုတော့ကျွန်တော်တို့လှုပ်နေကြပြီတပြိုင်တည်းမှာစဉ်းစားစရာတွေလည်းအများကြီးရှိတယ်မြန်မာနိုင်ငံတယံဇာတတွေဖြစ်ဖြစ်အနာဂတ်ကုန်သွယ်ရေးဆိုင်ရာစီမံချက်တွေဖြစ်ဖြစ်လှုပ်တဲ့အချိန်မှာကိုယ်နိုင်ငံကစီလုံးမရှိဘူးစစ်ဖြစ်နေတော့စာကာမဆိုရင်လည်းပဲစစ်ဖြစ်လာတဲ့အချိန်မှာသူတရုတ်ကိုပြေးပြီးမှစီမံကိန်းတွေကိုအသက်သွင်းခိုင်းတာအသွင်ပြမှာအဲ့ဒီစီမံကိန်းတွေကိုအကာအကွယ်ယူပြီးသူ့ရဲ့မဟာဗျူဟာမြောက်လေကတိအဖြစ်အသုံးချတာပေါ့ဒါကသူ့ဖက်မှသူကစားလို့ရတဲ့ဟာသူကစားမှာပဲကိုယ့်ဖက်ကကြတော့အဲ့လိုမျိုးကစားဖို့အတွက် leverage ကလက်ထဲမှာမရှိဘူးဒီဟာတွေကြောင့်ကျွန်တော်တို့မှာဒီဟာတွေကို counter ဘယ်လိုလုပ်ရမလဲဒီသူ့ရဲ့နိုင်ဖဲတွေကိုယ့်လက်ထဲရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာတွေလည်းတေချာနည်းလမ်းရှာဖို့တော့လိုပါတယ်အဲ့တော့2029 phase 1 phase 2မှာပေါ့နော်three brotherhood ပေါ့ညီနောင်သုံးပေါ့MNDAA TNLA နဲ့ AA ပေါ့နော်အဲ့ဒီ coalition ကရောသူတို့ရဲ့ unity ရောအခုအချိန်မှာဘယ်လိုရှိတယ်လဲကျွန်တော်တို့မူဝါဒအရရောစီစီလုံးလုံးရှိပါတယ်တချို့လုတ်ပုံလုတ်နေကြတော့နည်းနည်းအရင်နဲ့မတူတဲ့အခြေအနေတော့ရှိတာပေါ့ MNDAA သူ့ရဲ့ထိန်းချုပ်နေနဲ့အင်းကြီးချင်းဆက်ဆံရေးအခြေအနေဒီ TNLA ဆိုရင်လည်းပဲသူ့ရဲ့ဒီနေမီတွေရလာတဲ့အချိန်မှာအင်းကြီးချင်းအခြေအနေရန်သူဖိအားအခြေအနေဒါပေမဲ့ကျွန်တော်တို့အချင်းချင်းကြားမှာတော့အမြင်ရှင်းရှင်းနဲ့ဆက်လက်ပြီးလုံနိုင်တဲ့ဟာတွေပူပေါင်းဆောင်ရွက်ပြီးရှိနေတော့ပါ